မြန်မာ MMA Flyweight World Champion Joshua Ban နဲ့ Champion ဟောင်းပန်တူဂျာတို့ရဲ့မကြေပွဲကြည့်ခွင့်ရတော့မှာလားအားလုံးပဲမင်္ဂလာပါ Bamit MMA Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်2025ဒီဇင်ဘာ6ရက်နေ့ကထိုးတက်သွားတဲ့ Alexander Pantoja နဲ့ Joshua Ban တို့ရဲ့ Flyweight World Champion ကပတ်လူပွဲကိုအားလုံးပဲသိရှိထားတဲ့အတိုင်း Pantoja ကလက်အစစ်ပြုတ်သွားတဲ့ဒဏ်ရာအခြေအနေနဲ့ပေါ့နော်ကာလာဂျီချာနားရမယ်ဆိုပြီးတော့သတင်းတွေထွက်နေတယ်ကြားထဲမှာလည်းကျွန်တော်တို့ဒီမန်နယ်ကိတ်နဲ့တဆူတိုင်တာနှစ်ယောက်တည်းတစ်ယောက်နဲ့ချန်ပီယံကပတ်ကာကွယ်ပွဲထိုးရမယ်ဆိုပြီးတော့သတင်းတွေတောက်လျှောက်ထွက်နေတယ်ပေါ့ဖြစ်နိုင်ခြေအများဆုံးကတော့ကျွန်တော်တို့မန်နယ်ကိတ်နဲ့ထိုးရဖို့များတယ်ဒါပေမဲ့လည်းအတိအကျတော့မသေးချာဘူးဒါ UFC ဘက်ကပဲစုံဖြတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ Joshua Ban ကဘယ်သူနဲ့ကပတ်ကာကွယ်ပွဲထိုးရမလဲဆိုတော့မသိရသေးတဲ့အခြေအနေဖြစ်တယ်ပေါ့နော်စိတ်ဝင်စားကြတဲ့တစ်ခုကဒီနေ့မနက်မှာပဲကျွန်တော်တို့ချန်ပီယံဟောင်း Alexander Pantoja သူ့ရဲ့ Instagram မှာtraining ပြန်ဆင်းနေတဲ့ပုံတွေတင်ထားတယ်ဗီဒီယိုတွေတင်ထားတာတွေကျွန်တော်တို့တွေ့ရတယ်လက်အစစ်ပြုတ်တဲ့ပတ်တီးတွေပါရတော့မပါတော့ဘဲနဲ့လုံးဝအလွတ်ကို training ဆင်းနေတာမျိုးတွေလက်ရှိဒီဗီဒီယိုတွေအတိုင်းပဲတွေ့ရတယ်ခင်ဗျလက်ရှိ flyweight တိုင်းမှာဆိုရင်ကျွန်တော်တို့မြန်မာ fighter Joshua Ban ကchampion Alexander Pantoja ကကြတော့ ranking number 1မာနကိတ်နဲ့ပွဲကဖြစ်ဖို့ရခိုင်လို့ပုံများနေတယ်ဒါပေမဲ့အခုလိုချိန်မှာ Pantoja ရဲ့ training ဆင်းနေတဲ့ဗီဒီယိုတွေတက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ UFC ဘက်ကဘယ်လိုဆုံးဖြတ်မလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ဖို့လိုအပ်တယ်ပေါ့နော် Joshua Ban ကိုယ်တိုင်ကလည်း Pantoja ကို champion ကပတ်ပြန်လူခွင့်မကြေပွဲထိုးခွင့်နဲ့ထိုက်တန်တဲ့လူဆိုပြီးတော့ကျွန်တော်ပွဲပြီး interview မှာလည်းပြောထားတာဖြစ်တယ် Pantoja ကလည်းဒီအတွက်ပဲသူrecovery ကိုအများဆုံးပြန်လုပ်နေတယ်ပြန် training လုပ်နေတယ်ပုံရိပ်တွေကိုလည်းကျွန်တော်တို့ social media ကနေတစ်ဆင့်တွေ့နေရတယ်ပေါ့နော်စိတ်ကောင်းတာတစ်ခုကတော့မန်နယ်ကိတ်အတွက်ပေါ့နော်လေအကြီးကျယ်တိုက်အားချောင်းပြီးတော့ကပတ်လူခွင့်မရဘူးဆိုရင်တော့ဒါသူ့အတွက်အဆင်မပြေတဲ့အချက်ပေါ့နော်ဘာပဲဖြစ်ဖြစ်ပါကျွန်တော် champion ကပတ်ကာကွယ်ပဲဘလူးနဲ့ပဲထိုးရသည်ဖြစ်စေခမန်းပွဲချိန်ကတော့ကျွန်တော်တို့ match လာတို့မို့ April လောက်မှဖြစ်ဖို့များတယ်Joshua Ban ကတော့ဒီ February ထဲမှာထိုးချင်တယ်လို့ပြောထားပေမဲ့လည်းလက်ရှိ Pantoja ရဲ့တက်တာနေတဲ့ပြန်လဲအဆင်ပြေလာတဲ့ video file တွေတက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ UFC ဘက်ကPantoja နဲ့ပွဲတည်ပေးရှင်နေဆိုရင်ပေါ့နော်match တို့မို့ April လောက်မှပေးထိုးဖို့များတယ်တလကြော်တွင်းမှာတော့မှ Lottery recovery ပြန်လုံနိုင်တယ် Pantoja ကိုလည်းကျွန်တော်တို့အားလုံးချီးကျူးရမယ်တကယ်လို့ Pantoja နဲ့ပြန်ထိုးမယ်ဆိုရင်လည်းကျွန်တော်တို့ Joshua Ban ကပြန်နိုင်မယ်လို့ယုံကြည်ပါတယ်ပေါ့နော်အားလုံးကျေးဇူးအများကြီးတင်ပါတယ် channel တစ်လေးဖြစ်လို့ကျွန်တော် like and subscribe လေးလုပ်ပါပေးကြပါဦးအားလုံးတောင်းဆိုချင်ပါတယ်